ဒီနေရာမှာတာမျိုးအချင်းကြီးရတဲ့အခွင့်ကိုရှင်ပေးထားတော့ကြောင့်လည်းကျေးဇူးတင်ပါတယ်။မေတ္တာတော်ရှင်ဖခင်ကျေးဇူးတင်ပါတယ်။တာမျိုးရဲ့ချင်းမောကြီးရစ်ပြီးဟာမျက်မှောက်တော်ရှင်ကဝေးကြိုက်တော်ခြင်းဖြစ်စီပါမည်ကြောင့်ချင်းမောကြီးရဲ့ဝိတုကိုယ်ွယ်
I mean, I think that's a